ဟုတ်ကဲ့မိတ်ဆွေများအားလုံးပဲမင်္ဂလာပါ။နှွေဦးသတင်းများကဏ္ဍမှကျေဇူးလိုက်ပါရစေ။မိတ်ဆွေတို့အနေနဲ့နှွေဦးသတင်းများကိုစင်စစ်မှတ်ပြက်ကြည့်ရှုနိုင်ရန်အတွက် Subscribe လေးများအင်ဦးဆုံးလှုပ်ထားပေးကြပါလို့တောင်းဆိုချင်ပါတယ်ခင်ဗျ။ဟုတ်ကဲ့အခုတင်ဆက်ပေးမယ့်အကြောင်းအရာကတော့မဟာလာတော်အုပ်စုနိုင်ငံသားမှညီမများစာအုပ်သက်တမ်းကိုရင်ညီမပြည်မှာပြန်ဆင်းလုပ်စေဖို့စီစဉ်နေသည်တဲ့ပြောပြပါပြီ။တောင်းတာကြောင့်နိုင်မင်္ဂလာပါရှင်အခုအကြောင်းအရာနဲ့ပတ်သက်တဲ့ဗီဒီယိုဖိုင်ကိုတော့အနောက်မှာတင်ဆက်ပေးထားတာဖြစ်တာမို့ဝင်ရောက်ကြည့်ရှုဝေဖန်သုံးသပ်ပေးကြပါအောင်ရှင်နိုင်ငံသားဖြစ်ကြောင်းတည်တည်ခံချက်ထုတ်ပေးတာတွေနိုင်ငံကူးလက်မှတ်ထုတ်ပေးတာတွေဟာဆိုရင်ထုတ်ပေးတဲ့အစိုးရကို UN နဲ့နိုင်ငံတကာအတိအမှတ်ပြုတာနဲ့မဆိုင်ကြောင်းကိုနော်အဲ့အကြောင်းကိုပြောမှဖြစ်တယ်အခုပို့စင်တက်နေတာပေါ့လေနော်ဒီစကားစမင်းအောင်နိုင်လိုကနေပြီးတော့နိုင်ငံကြောင်မြန်မာတွေသူတို့မြန်မာနိုင်ငံကူးလက်မှတ်တရားတိုးကျင်တယ်ဆိုရင်မြန်မာနိုင်ငံပြန်ပြီးတိုးရမယ်နော်အဲ့ဒီအချက်ပေါ့ဒီတစ်ချက်ကတရားဝင်တော့သူတို့မထုတ်ပြသေးဘူးဒါပေမဲ့သူတို့စီစဉ်နေတယ်အဲ့လိုစီစဉ်နေတဲ့အကြောင်းကလည်းပဲเนาะအဲ့ဒါနဲ့ပတ်သက်လို့အခြေအနေဆွေးနေတယ်သူတို့တာမတ်တွေနဲ့သူတို့အဲ့ဒီမင်းအောင်နိုင်တို့အုပ်စုနဲ့เนาะအဲ့တော့တရားဝင်တော့မထုတ်ပြသေးဘူးဘလို့အကျိုးပြတ်အကျိုးပြစ်ဖြစ်မယ်ဆိုတော့သူတို့ပြောနေကြတယ်ဒါပေမဲ့ပေးရတာတခုကတော့ဗာတယ်ဆိုတော့เนาะတရားတခုကတော့အဓိကအချက်ကဗာလဲဆိုရင်เนาะသူတို့ကကြံစီနေတာပဲအဓိကသူဘလို့ဖြစ်ကျင်နေလဲဆိုတော့เนาะပြည်ပကနေပြီးတော့တော်လာရေးကိုထောက်ခုပြုတဲ့လူတွေကအထူးဖြင့်လူတွေတားနေကြတယ်เนาะအဲ့လိုလူတဲ့ဟာတွေကြောင့်မို့လို့လည်းပဲတော်လာရေးတက်တာစီရပ်တည်နေကြတယ်เนาะဒီအချက်ကိုသူတို့ကဖြတ်တော့ရှင်တယ်ဒါပေမဲ့အဲ့လိုလို့ရေဘလို့ဖြစ်မယ်ဆိုတာကိုသူတို့ကနေပြီးတော့เนาะစီစစ်နေတဲ့သဘောရှိတယ်ဘာဖြစ်ကိုယ့်အနေနဲ့ရတော့เนาะအစင်းနဲ့ပြင်ထားဖို့လို့လေတချို့မလေးရှားမှာတချို့เนาะကြုံတွေ့ပြီတချို့ဗမာနိုင်ငံသားတွေနိုင်ငံကူးလက်မှတ်သွားပြီးတော့เนาะလက်မှတ်ဟိုတက်တန်းတိုးဖို့လုပ်လိုက်တယ်အဲ့ဒါလက်မှတ်ကိုသူကယူလိုက်တယ်သိမ့်လိုက်တယ်သိမ့်ပြောဘာလည်းမပြောဘူးအဲ့ဒီလက်မှတ်ကိုဗမာကြီးပြန်ဖို့ပဲပြောတယ်เนาะရုံးချုပ်ကနေအတည်ပြုတယ်ဆိုရင်တော့ပေးမယ်ပြောတယ်ဒါပေမဲ့ဘယ်တော့ပြန်လာမလဲမသိဘူးเนาะဘယ်တော့ပြန်လာမလဲမသိဘူးခင်ဗျားတို့ပြီးတဲ့အတိုင်းပဲလေဗမာပြည်ကိုဒီနိုင်ငံကူးလက်မှတ်ပြန်ဖို့ပြီเนาะတို့နေပြီးတော့မှရှိတဲ့ရုံးချုပ်ကနေပြီးတော့မှစီစစ်ပြီးဆိုရင်တော့ဘယ်ချိန်ပြန်လာလဲမသိဘူးလောဆယ်ကိုယ့်ဘာနိုင်ငံကူးလက်မှတ်မရှိရင်အထောက်အထားမရှိဘူးမရှိတဲ့အခါမှာအဲ့လူက illegal ဖြစ်နေပြီလေအဲ့လိုဖြစ်နေတာအဲ့လိုဖြစ်နိုင်တဲ့အလားအလာတွေကလက်တွေလည်းကြုံပြီးပြီနော်လက်တွေလည်းကြုံနေရတယ်မလေးရှားမှရှိတဲ့မြန်မာနိုင်ငံသားတွေနော်အဲ့တော့အဲတယောက်ကမေးတယ်ဘာမှပြီးပြန်လာခဲ့ဟုတ်တယ်လေဘာမှပြီးတော့တနက်ကကြီးပြန်လာမှပဲရပဲခင်ဗျာနော်တနက်တော့ကျွန်တော်ဝယ်လို့ရတယ်ဒါပေမဲ့အခုလောဆယ်ကဒီရောက်တော့ပုံပြီးထိရောက်လို့အဲ့လိုလုပ်နေတာနော်ဘာဘာပြန်လာတော့ကျွန်တော်တတက်ကပြီးတော့ပြန်လာဒီတိုင်းပြန်လာတော့လေးစက်ကတော့သူတို့ကိုနော်ဟိုမျက်နှာလေးမျက်နှာမွေးနဲ့တော့ပြန်လာမှာမဟုတ်ဘူးတတက်ကကြီးပြန်လာနိုင်မယ်ဆိုရင်ကျွန်တော်ပြန်လာမယ်ဟုတ်ပြီနော်အဲ့ဒါကျွန်တော်ဓမ္မကြီးပြန်လာပါဆိုတော့အဲ့လိုကျွန်တော်ပြောရတတက်ကကြီးပြန်လာမယ်ဆိုတော့ပြန်လာမယ်တတက်လည်းဝယ်လို့ရတယ်ကျွန်တော်ကနော်အဲအဲ့ဒီပဲသူတို့လေးစက်ကနေပတ်ဖို့လေးပြပြီးတော့ကလည်းဟိုမျက်နှာညှိုးညုံးနေတယ်တော့မဝင်ဘူးရနော်အဲအဲ့ဒါအဲ့ဒါကျွန်တော်ကြိုးပြောတာလားအဲ့တော့နော်မလေးရောက်မှရှိတဲ့မြန်မာနိုင်ငံသားတွေကအဲ့လိုနော်ကြုံတွေ့နေရတာဖြစ်တယ်အဲ့တော့ကိုယ်အနေနဲ့အစီအစဉ်ပြင်ဆင်ထားရမယ်အဲ့လိုပြင်တဲ့အခါမှာအဓိကတော့ဗါတယ်ဆိုရင်နော်နိုင်ငံကူးလက်မှတ်ကိုအစိုးရကနေပြီးထုတ်ပေးဖို့လို့လေနော်အမျိုးသားညီညွတ်ရေးအစိုးရတော်၎င်းတိုင်းသာအစိုးရတော်တွေရတော်၎င်းတခုကထုတ်ပေးရမယ်အဲ့ထုတ်ပေးတဲ့အခါမှာကြောက်ရင်တော့များလို့အနေနဲ့ခင်ဗျားတို့အနေနဲ့ကပြောနေကြတာပေါ့လေဒါအစိုးရတရားဝင်အတိအမှပြုဖို့လိုတယ်ပြုတယ်နော်အစီတရားဝင်အတိအမှမပြုဘဲနဲ့ဘလို့ဖြစ်ပြီးတော့နိုင်ငံကူးလက်မှတ်ထုတ်ပေးမှလည်းဘယ်နိုင်ငံကအတိအမှပြုမှလည်းနော်ဒါတွေကိုခင်ဗျားတို့နော်အွန်လိုင်းနေမှာနော်ကွန်မန့်တွေတက်လာတယ်အထူးဖြင့်ဟိုစိတ်ခွေးအုပ်စုကအများဆုံးတက်လာတာဗောလေအဲ့တော့ကမ္ဘာအခြေအနေကိုကြည့်ရမယ်နော်ကမ္ဘာအခြေအနေမှာကမ္ဘာနိုင်ငံတွေနော်တချို့တို့နိုင်ငံကခွဲထွက်တဲ့နိုင်ငံတွေရှိတယ်ခွဲထွက်သွားကြတယ်ရှိတယ်နော်အဲ့လိုခွဲထွက်လို့တဲ့နိုင်ငံတွေအနေနဲ့ကကုလသမဂ္ဂကတရားဝင်အသိအမှတ်ပြုမှုလည်းမရှိဘူးထို့သူနိုင်ငံတကာအသိအမှတ်ပြုလည်းမရှိဘူးသို့တော့အဲ့ဒီနိုင်ငံတွေကနိုင်ငံကူးလက်မှတ်ထုတ်ထားတယ်နော်ထုတ်ထားနိုင်တယ်အဲ့ဒီနိုင်ငံကူးလက်မှတ်ကိုသုံးလို့ရတဲ့နေရာတွေမှာရတယ်နော်အဲ့ဒါကိုကျွန်တော်အနေနဲ့ကနော်ကမ္ဘာဖြစ်ရနေနဲ့နှိုင်းရှင်ပြီးကျွန်တော်ပြမယ်နော်တော်တိုင်ခံချင်းပြမယ်ပါလေပ
Kalau macam tu jono biasa nak Taiwan, Taiwan passport, no? Tapi kalau kami ada golong di mana? Taiwan ah, lula ye, no? Lula ye macam ni ada bu? Taiwan lula ye cina ni tahu kau ini Taiwan ni, macam Taiwan passport, Taiwan passport terus ada. Taiwan ah, kula sama gama dia boleh mahu, no? Tapi macam Taiwan passport tu asli ni. Taiwan passport ga, kawan ni ngan ni, ni ayat dua luar ni, Singapore passport lo ber, no? Dah di kawan ni ngan, adi mah piula mah piula ni, no? Di kula sama adi mah piula mah piula ni, soan ni le passport tu belu yara mah yara, elau jangan nampu nanti ku piula, kena adi dua Taiwan adi dua ni, Taiwan passport ni mah kui lah, Taiwan passport tu juga passport mau, no? Taiwan passport ga, kawan ni ngan ni dua luar ni, adi mah piula, Taiwan ngu. No, kemana ni kan dia tanda mah macam tu dia tahu. No, dia juga nyuji mah jauh macam tu dia tahu. Macam ni kan dia lawan macam tu dia lah. Ni kan ni ni apa macam ni dia. Tapi ayat Taiwan passport tu bumi ayat ni kan dia orang luar ni. Tapi dia macam tu kuat ni. Taiwan, no, nak tu kuat. Tiba passport, dah lor tiba passport. Tiba passport kalau nyimbu nyimah nyimbu ni tiba dia, dah tiba passport. Tiba mah lebay, no, awal awal semua semua India mah kuat hari. 加拿大一趟我阿些的也配他啦，哎，Tibet passport 噶嘞呗，喏，可能人家有多路亚的那样的事嘞，啊，Tibet passport，Tibet， 但你阿罗哦，喏，印度嘛 ，London street 把咪就路亚查啦，晓得，但咪 Tibet passport 噶，喏，这下人家有多路亚的，啊，都这样的切，喏，拿着切噶咯，喏，大家，大家。 苗白塞布拉伯里，塞布拉干的呼吸也变喏，塞布拉干的呼吸嘞，塞布拉什么？当白人苗白人说的呼吸嘞，当白塞布拉干了塞布拉什么？苗白塞布拉干，大吉塞布拉都考嘞，哎，塞布拉是不是中啊？把那说喏，美利坚尼亚嘛，对吧？大吉罗格里罗呢？那库那苗卢苗那苗里家嘞，塞布拉什么？大吉是诺维巴塞布拉卢苗里呢？ Green 诺维巴塞布拉斯卢米奥里，那米奥里家的，哎，塞布拉斯会讲嘛？不罗皮多阿勒说，汤古阿可能是尼玛，喏，塞布拉斯阿纳德姆皮的，哎，侬话塞布拉斯达噶，格里亚汤干阿比的，格里诺维巴里亚尼阿纳德内的，内内的卡嘛，杜里吉亚尼比亚塞布拉古文代的，文代比罗，喏，苗白嘛，大吉是诺维巴塞布拉卢米奥里尼的，哎，尼的尼亚鲁，杜瓦文代内的。 ในนั้นพี่เรามาไซบราการนักช่างกู้เยาว์เลยตอนไปมาชีเรไซบราการเราเกรียดมีอาดูนี่เลยไซบราสมีเอาไปมาเนี่ยไซบราการเราตากิสรีในอันเวอร์วารีนี่เลยไซบราสนักช่างกู้เยาว์เลยแล้วตอนไปไซบราการไซบราสรู้เลยนายงานเสียบีโอมีเสียบตรงนี้เลยมีเอาไปไซบราการเราตากิสไซบราสรู้เลยนายเมย์เนี่ยดูว่าน้องคุยเพื่อตัวเลยตามไปไหมไอ้มีเอาไปไซบราสกูอดีตมาดูว่าตุรกีแบบดีมาดูเลยกระบะดีมาไม่ดู ก็ว่าดูกูแล้วจะมาทำอะไรอ่ะพ่อเองมาเขาดูดูเราเลยไหมไอ้เมียวไปไซบราสก็ดูในงานกูแล้วมาเอาทุกท่าเลยไอ้ในงานกูแล้วมาก็ว่ารู้ยาเลยในงานดีเลยสิเลยเอ้เมียวไปไซบราสดูมีอะไรยาดอกตัวว่าตัวดีกี้อะไรพาสปอร์ตเอาไปเลยเนาะตัวดีกี้พาสปอร์ตพาสปอร์ตนั่งคู่กันนะบ่ดีเมียวไปไซบราสพาสปอร์ตเลยกันเนี่ยตัวดีกี้พาสปอร์ตเลยกันเนี่ยถ้าบาร์เลสเมียวไปไซบราสเนาะตากิไซบราสเนี่ยเป็นเด็กพาสปอร์ตถ้าบาร์เลสส่วนเนา
ကဘာကအသိမှမပြုတော့ညာလည်းပဲသူတို့အနေနဲ့နိုင်ငံအနေနဲ့ကြီးညာလို့ရတယ်သူအစိုးရအဖွဲ့ရှိတယ်အဲ့ဒီအစိုးရအဖွဲ့ကနော်ပတ်စ်ပို့ထုတ်ပေးလို့ရတယ်ဒါဒါဘလို့လုပ်တယ်ဆိုတာကျွန်တော်ပြောပြနောက်ထပ်ပြမယ်ဒါကတော့ဆိုမာလီလန်ဆိုမာလီလန်ပတ်စ်ပို့ဆိုမာလီလန်ကဘလို့ရှိလဲဆိုရင်ဆိုမာလီယာနော်ဒီအာဖရိကမှာရှိတဲ့ဆိုမာလီယာဆိုတဲ့နိုင်ငံအဲ့ဆိုမာလီယာကဘလို့ဖြစ်သွားလဲဆိုတော့သူ့မှာတော်လိုင်းကြီးဖြစ်တယ်တော်လိုင်းကြီးဖြစ်သွားပြီးတဲ့အခါမှာဆိုရင်နော်အဲ့ဒီအစိုးရကိုဖြုတ်ချလိုက်တယ်နော်အဲ့ဒီတပုံတွေပေါ့လေဝိုင်းပြောင်းပြီးတော့အစိုးရကိုဖြုတ်ချလိုက်တယ်အစိုးရဖြုတ်ချပြီမဲ့နော်အဲ့ဒီပေါင်းတဲ့တပုံတွေရတဲ့အချင်းချင်းတိုက်နေရတယ်အချင်းချင်းတိုက်နေတယ်တိုက်နေပြီးတော့မှအရှာဘာဆိုတဲ့အစ္စလာမစ်ဂရုကလည်းဝင်ပြီးတော့နော်အာနာ
ตัวตรงนี้อ่ะอุ้งซีเลยไอ้รอที่เมียใบมาซีเลยเนาะโซมาลีแดงอ่ะอาซาโรว่าโซมาลีอาเดมาป่าเลยไอ้โซมาลีแดงอ่ะตัวนี้ไงอาซัวในเจียนยาเลยเนาะถ้าที่จะเมียใบโซมาลีแดงไอ้โซมาลีแดงโซราก้าเนาะที่กลุ่มอุซอโก้ที่ที่อาซัวในวีโรมาเนาะปีนี้นักขัดแค่เดนี่ยาโซมาลีแดงโซราบางอย่างเราก็ไม่เอาตีมากลงอุโสกลงอุโสว่ากลงบาดีอันนี้วิโรลุ่นแรงยิ่งกูเนาะไอ้ตัวนายยุ่งนายยุ่งห้องบ่ได้ประมาณนี้กันว่าดูยากกับบาดีเนาะมาที่กินตัวนายยุ่งห้องตัวนี้เนาะตัวอังกฤษเราลุ่นแรงต้องไม่สูบยอดตัวเลยเนาะตัวกลงบาดีพวกไอ้วิโรมาเนาะอังกฤษเราลุ่นแรงต้องไม่สูบยอดตัวเลยตัวแรกเข้ามาตัวตัวเราก็ปีรูดีกงรัวไว้วิโรสีรอยยุ่งวิโรจิวสูเลย ตัวบีโร่ไอ้มาตอนนั้นก็ไอ้แค่มาเราอังกฤษก็สิบสามปีนี่เนาะไอ้มาชาชีอาบุญยิ่งเด่นเลยล่ะแล้วชาชีอาดูเรื่องไอ้เป็นเรื่องมือดูโก้บีโร่กันไอ้แอฟริกามาเชื่อโซมาลีแลนด์ก็ปูเลยล่ะปูบีโร่มาไอ้โซมาลีแลนด์มาดูดีอากับว่าจะเชื่อโน้ตว่าไอ้โซมาลีแลนด์มันดีแค่ไหนบีโร่มาประมาณยี่ปีละปีละบีโร่ปูยูวังกันลูกจันทร์อะไรพี่ดาวบอลีแล้วด่ากลุ่มอุตส่าห์ยาสมัยนี้ดีโซมาลีแลนด์บลูซี่เลยสว่าไอ้โซมาลีแลนด์ม
ไอ้มาเนาะดีโลดีเรื่องตะบงท่าดาดิซัวก็เผ่าชาไล่พี่รอมาอัจฉินๆเลยไต่จ่าเลยไต่แจกคามาสุยตองไว้มาတော့เอเชียบาสุเรเนาะตะบงเนี่ยละอิสลามิกเนี่ยละตลอดเนี่ยอุ๊ซี้เลยเนาะไอ้ไซบราไอ้โหเลยโซมาเลียซัวก็แน่ๆเว้ยရှိတယ်เนาะโมกาดิชูมาแน่ๆเว้ยป่ายเนี่ยตัวอ่ะไอ้เหมี่ยวไอ้တော့อะคูก็တော့แน่ๆတော့ตูรู้เอจาวาวาดิเนาะตัวก็เลยเปลี่ยนมีอุ๊ซี้หน่อยだแม้เหมี่ยวไว้มาရှိတယ်โซมาลีแลนอ่ะตูรู้อโซบาจีญญาเลยอโซบาจีญญาပြီးတော့ตูရဲ့ passport ထုတ်ပြီးတယ်အဲ့တော့ဆိုမာလီလန်ကဒီကမ္ဘာကုလသမဂ္ဂမှာလည်းအဖွဲ့ဝင်မဟုတ်ဘူးကမ္ဘာနိုင်ငံတွေကလည်းအသိအမှတ်မပြုဘူးသို့သောသူ့အနေနဲ့အစိုးရအနေနဲ့ယက်တည်နေတယ်အစိုးရအနေနဲ့ယက်တည်နေတယ်သူ့နိုင်ငံကုလသမဂ္ဂလည်းပဲเนาะသူ့နိုင်ငံအဲ့မှာရှိတဲ့ဒေသမှာရှိတဲ့လူတွေကိုထုတ်ပေးတဲ့အပြင်เนาะဆိုမာလီယာမှာရှိတဲ့လူတွေချို့လည်းကင်တာရှိတယ်ဒါကဘာလဲဆိုတော့เนาะကမ္ဘာနိုင်ငံတွေမှာအစိုးရလို့เนาะကြီးညာတယ်ဆိုရင်နိုင်ငံကုလသမထုတ်လို့ရတယ်အဲ့ဒီဆိုရကိုကဘာကအတိမပြူလားမပြူလားကုလတမကဝင်လားမဝင်လားလည်းမဆိုင်ဘူးလုံးလို့ရတယ်ဆိုတာကိုเนาะကျွန်တော်ကကဘာမှာရှိတဲ့တာတကတွေနဲ့ပြူနေတယ်ဒီတာတကတွေပြပြီးတော့เนาะကျွန်တော်တင်ပြနေတာဖြစ်တယ်ရောင်းလို့အခုအဖြစ်ပြက်ကိုကြည့်လိုက်တယ်ဆိုရင်တိုင်ဝမ် passport ခင်ဗျားတို့သိပြီလားတိုင်ဝမ် passport เนาะပြီးပဲ passport ကတော့လူသိနေတယ်ဆိုမာလီလန် passport တာကစ်ဆပရာစာ passport ဒီ passport တွေကအဲ့ဒီနိုင်ငံမှာရှိတဲ့အစိုးရတွေကြီးညာတဲ့လူတွေเนาะအပွဲစည်းတွေအားဆိုရင်အဲ့ဒီမှာရှိတဲ့နိုင်ငံသားတွေကိုနိုင်ငံဦးလက်မှာထုတ်ပေးလို့ရတယ်။ဒါကြောင့်မလို့เนาะနိုင်ငံသားဖြစ်ကြောင်းပြည်သိခံပြည့်ထုတ်ပေးတာတွေနိုင်ငံသားဦးလက်မှာထုတ်ပေးတာတွေအားဆိုရင်เนาะထုတ်ပေးတဲ့အစိုးရကို UN နဲ့နိုင်ငံတကာအတိအမှပြုတာမပြုတာနဲ့မဆိုင်ကြောင်းအတိအမှပြုတာမဆိုင်ကြောင်းကျွန်တော်ပြောတဲ့အတိုင်းပဲကျွန်တော်ခရီးပေးတယ်လည်းကျွန်တော်အခုပြောနေတာဖြစ်တယ်။အဲ့တော့ကျွန်တော်တို့ဗမာနိုင်ငံကိုလည်းဘယ်လိုလုပ်မလဲ။နော်ဒီအခြေအနေကိုကျွန်တော်တို့ကကြည့်ရမယ်ခင်ဗျားအနေနဲ့နိုင်ငံကိုခေါင်းဆောင်ခြင်းတယ်ဆိုရင်နော်ခင်ဗျားအနေနဲ့ကမ္ဘာပခုသုတလည်းသိရမယ်ကမ္ဘာသမိုင်းကိုလည်းခင်ဗျားသိရမယ်ကမ္ဘာနိုင်ငံရဲ့အခြေအနေကိုလည်းသိရမယ်ကမ္ဘာပခုသုတရှိမှာနော်ကမ္ဘာမှာကြုံတွေ့နေတဲ့အခြေအနေကိုဘူတည်ပြီးတော့ဗမာနိုင်ငံအတွက်ဘယ်လိုအသုံးချနိုင်မလဲဒီ idea ခင်ဗျားသိမယ်လေဟုတ်ပါလားခင်ဗျား NLD ပါတီဝင်ဖြစ်လို့အဲ့ NLD ပါတီစီးမြင်မဲ့လိုက်တယ်အမေစုပြောတဲ့ဟာပဲခင်ဗျားနိုင်နေတယ်ဆိုရင်တော့ခင်ဗျားအနေနဲ့ကအဲ့ပြောတဲ့ limit ပဲရှိမယ်ခင်ဗျားရဲ့ကိုယ်ပိုင်ကိုစွမ်းကိုစားဘာရှိမှာမဟုတ်ဘူးအဓိကကတော့ဗာလဲဆိုတော့เนาะအနည်းနာခံတယ်တိုက်ပွဲဝင်တယ်ထောင်ကျခံတယ်ဒါတွေကတော်လိုင်းသမားအတွက်လိုအပ်တဲ့အရေးချင်းပဲသို့တော်လည်းပဲနိုင်ငံခေါင်းဆောင်အနေနဲ့နိုင်ငံဦးစီးမယ်ဆိုရင်တော့ခင်ဗျားအနေနဲ့ဘ ഹു စုစားတွေရှိဖို့လိုတယ်ဒီလိုဘ ഹു သူရှိမှလည်းပဲအဲ့ဒီကိုရှိတဲ့ဘ ഹു သူတာကိုမူတည်ပြီးတော့မှခေအခြေအနေကမ္ဘာအခြေအနေကိုမူတည်ပြီးဗမာနိုင်ငံအတွက်တော်လိုင်းကိုဘလောက်နော်ထိထိရောက်လုံနိုင်မယ်အခြေအနေကိုနော်ချက်ချင်းပြုပြင်ပြောင်းလဲနိုင်မယ်အမြန်လှုပ်ရှားနိုင်မယ်ဗျူဟာတွေချနိုင်မယ်ဒါကဘာလဲဆိုရင်ကိုယ့်ရဲ့နော်အသိပညာဘ ഹു သူနာရဲ့ညီတယ်အသိပညာဘ ഹു သူရဆိုရင်စာဖတ်တာပေါ့မူတည်တယ်ဗိုလ်ချုပ်အောင်စားစာအများကြီးဖတ်တယ်နော်စာအများကြီးဖတ်သူတက်ကလို့ကြောင်းတော့ပေါ်မှာလေစာရီအများကြီးဖတ်တယ်ကမ္ဘာနိုင်ငံကြီးတွေအကုန်အများကြီးသူသိတယ်သိတဲ့အတွက်
No, tolong ini masuk ini tu kawan ujang ni deh. Amek susu leh sah naik pada deh. Pada itu idea ni naik pada ni. Ado sah pabo lo deh. Sah pada soal ni deh. Kena Facebook mah payung ni deh. Mah biu Facebook mah bawa lo posin ada ni deh. Payung baru ada buji dia ni ada. Tergak tergak dia English ada kena dia ni. Pada so kepa aci ni deh. Kau nua English lo ye ada ni. No, kau ni aja no jom ni aja no lenan long ni aja no deh ni. Sah wa English sah ni bawa ni. Eh, papa wadah lopjan lah jadi, gua lo aku undang nabe, no, kemarin pihon lah lo, tiga pihon yang awal ni, aku nua, ni pihon apa itu kini teknologi banyak, English lo banyak lah, ah English lo panai no, di luar dah lo papi lo lo yang ni, nama English ah kekai si lo, no, tiga ni no si di no reference lo panai, panai no, bung lo banyak, video banyak, kaya drawing lo banyak, elu biar lo ayuh pergi jauh, biar dia boleh si ni, macam ni so, amya ini lima je dah lah, no. Di kebab buku tu nak pada luar, ni ada lima sih ni deh. No, usang me idea am cepat tau. Kena engineer dia ni pun saya angin pun pun ni. Kena dia ni amalat, tapi kan kan lor, tujuh malah. Dan me soal pun mak kena usi usang lom me soal ini. Nengah ni sah ni deh. Nengah ini kena naow naale am. Kebab nengah ini dia am. Kebab tu mai dia am. Kita lah bahari pun dia soal kena dia am. Dah malah ni kena ni ni soal ini. Maka ni usang buku sebenar jilo cari mana ni mak cede. Kalau jono ni ni ya, aku kenal lu biasa ni jangan boleh, no. Baca mulu di negara adi mah diuah adi aji deh, suah adi mah diuah di pasu tu naik main nomor sana di pasu berdua tu mah le masai uli. Kenal ni ni suah pernah deh, no. Di ni asih deh, ni mi pasu mukih deh, so ye, no. Kula zaman adi mah diuah kebal negara adi mah diuah mah diuah ni masai uli kenal negara uli mah terlalu yah deh, negara apa je jauh, tau kan ye lalu yah deh. Guna jono biokai le Tibet tu, Taiwan tu, no, Somaliland tu, Kaki Cyprus tu, Northern Cyprus tu, ah, guna sama apa yang nama bu, nengah tengah adi mah bi mulai masih dah yang niade, doro, doro ni nengah pasport tu lo yade, nengah tengah tahu kan je lo yade, yang lo di aceh ni go mudi biro ma, kawan le si pi ni le, no, lalu pihak go aceh ni go mudi biro, jono lo belu lo lo yade so, NUG ni le, no, soa ni le jenya lo. Tapi bila dia tu, air esoa ni ni asoi, di Myanmar ni kan kupas pulu terbelu ya de, tapi Myanmar ni kan dah cijau tangan cewu, terbelu ya de. Tapi lo sejajar nasi ni boleh, biru ada ke sejajar nasi ni boh, no? Biru apa sejajar nasi ni payah, nampai sih dia. Nampai dia cakap biru mana kita tai boleh win ni de, tolong kita suri ku, tapi dia ada kita tawan biru dah biru ni payah, biru payah mana ya do? Adik aku tahu banjir ni, api bawa sih ni, memang rumah ni ada pen ni. Toto mian ni, biar lu sih ni masih ni luar ni, toto mian ni. Atuh bi, Asia ni kan di mana so ini, Jepun lu, Korea lu, Singapura, Malaysia, Thailand, ni masih ni bawa mian semua. No, pasu ni mian ni ada, pasu ni mian ni ada sih ni, cuma pasu ni sih mian ni ada sih ni. Di lu luar so ini, dekat tolong ini mah, adik aku luar ni ada tu, lu mian ni ada. Yang seli ni nama je le, no doa ini no doa momo lo, no ikan seli lo nama je le, banyak ni. Eri seli ni doa, eri luria Singapura lo, baru air dia macam ni luria ni, biro. Adi kat tau ku bini lah, cede. Kaya mo di biasa ka, no di NU yo tau ban bini le, di Myanmar ni ngan dari yo, di le macam ni doa ini tadi yo tau ban bini Myanmar ni ngan dari yo, ERO ni buat KIRO KNU lo, AA lo, dari tau ban bini le Myanmar ni ngan dari ye, no. Nengah jama yati mua soin di NUG dua wingway dua go PDA dia no tawban dia dua go lo sama ibu dua go lo siapa ni dek KIO lo KNU lo no AA lo ye no lo siapa ni ibu dua go amat dah yeji dek yang lo adi wingway go tu lo ni dek yati mua soin kena lihat ham eh nampai si dek no kita mah tawban bini dek orang yang mungkin tawban bini dek memang lu beli memang nengah dari go yati mua dua tawku beliam eh. Tiada wen yadi muda tahu ku bina me, tiada wen sahaja sahaja no sahaja sahaja tahu bina me, pasport lu hamil no, nengah lah tu jom tadi kaje hal hamil, dah tu tahu bina me, dah nama dia cint, nama ni cint, tapi orang biru mah no, tiada wen ni de, tolong ini tadi ku, wen je tahu bina me, dah so etika no, soya ya tahu me, soya ni de, di lo tahu wa biru wa wo, si wo si de no, biru eh, tahu bina mu kan yule, biru luar wen ya yule so, biru bina me. Lo bina yang tahu kan buaya me, kerana lo di bawah sini de, yang mana yang anda ada tu, no, di negara kita mah tahu buaya ni ori, negara kita yang tahu kan je lo buaya ni ori asal, lo buaya ni ada,
老百姓呢，谁上哪去？谁上哪去？老百姓谁上不去了？老百姓也无的，没有讲不下的咯，喏，太吓人嘛呗。人家那话，我讲那标开在台面的，台湾 passport 都，台北 passport 都，索马里人 passport 都，塔吉塞普拉 passport 都，他呀，喏，就那老人伢一面的下边讲的，喏，现在家属，喏，回在家里，喏，喏到喏叫人说他标没，哎那里老百姓也八片路，哎有几年老百姓没压没嘞，喏，他没讲。那这些个单人啦，阿婆也是的，为单人啦，苏啦的，喏，姑妈的，也看呀，喏，也记得两千的，也看那个那多少没，不就昆明的咯，就那阿江北京的，你不然话我从昆明路那也看八十多岁土匪，喏，不然嘛的去，然后土匪来的时候，也看的多嘞，他有皮没，比我妈些宝妈的嘞，看下我看八十多有样嘛呗，也看那个那皮，也看我宝的比到，你妈那个对高山比土匪大牛不，喏，大牛看下我露露牙的，姑妈的。苏马里人苏阿路的下面无，喏，下面我看下路不路压的，喏，土都别给阿有苏阿，给印尼的苏阿，高度的苏阿，南北半苏木嘞，西藏绕西嘞，啊苏阿你嘞，台湾金牙路压的，啊破地嘞西嘞，所以路不路压的，喏，你路路不来的，所以，喏，现在人嘛，人家哪里压的呗？第最快澳洲边啊，你爸妈爸妈边啊，你到了咯，看我看嘛，莫不？哎，你偷啥的？有嘛呗？有在看嘛？所以喏，喏，那家都偷被多了，没有过，别看因为喏他，喏，别多话喏，那家都被多没有过，喏，谁是家多了？喏，楼下的偷被谁着着嘛？着了，你那家的楼不？好不啦？就那嘞，人家家脱开了呗，他我姑在嘞，人家脱开了，爸妈人家我喏送上位了，没上我们家上位啊？你爸妈不好的，你都要你拿我当拿阿爸去嘛？就那话，喏，送上位了，送位啊，送阿多，喏，第八天就那上位了。啊，第六那么就喏，你那个啊，上海的喏，你通常的西边大说咯，这个这个，比如说啊，比如在亚里面说话说，一般嘛，现在闽南人家那里外面咯，第六淘宝嘛，第六说到那一般，要么亚南嘛呗的，亚南的说，不必要，喏，第六六干那的不必提要的，还没有亚南的，后咱用的碰亚的，喏，哎，有些过去的用的碰的，澳洲亚马虎，就来那么三分没，一般的国亚马西比比。切嘴巴不就嘛细逼逼，喏，那个挪威嘛细的，英格兰那边的嘛细的，第六细的破也是的，但用的 N U G 的，喏，第，但用说话做的 ，defend 到 embassy 话，但用些都冇喎，喏，第六，过些来用的，哎，过些来用的嘛，第一代咩泰尼比多，喏，哎，第三呀，第波兰的先的王毅的小队啦，那的，喏，冇比有，喏，投票间的龙的冇比有，这个你呢？干嘛的话嘛，是的，你妈那干啥的？你妈把手干啥的？撸的狗，喏，你妈把手没洗的撸的洗没？我的，这个是别的撸的洗没？罗人家的把我们，都罗对，伢罗人家老白罗伢的，把家伙来说明，你妈那干啥？皮匠偷看见的，你妈那干把手皮匠的，哪里看我外面老白我罗的？喏，这罗老白嘛大脸，这坏事的也的木啊，这用的也的木，这边洗没？那么罗了。阿拉家在那边，你用的太密了，喏，你努力啊，你奶奶谁是干毛的？用的苦亏没出来，喏，那没抓子拉子出来，把我杀不来的白牙没，米家爷家的白牙没，阿伢一路的，这阿伢一路的下的呀，不落弄的，路干高用的呀，都不落那步，喏，阿这边是的路呀路嘛，啊路啊就那没，阿这边是的路呀，我阿这边是的车嘛，路嘛的路啊就那没。你澳洲嘛就叫那路，你咱用朋友讲，弄个嘞，真的这样叫那表现了。哦，而且啊，没当对要努力得奖的钱的，苦钱嘛叫做啥路钱呢？多少嘞？苦钱啊，比你都你个淘宝嘛骗没错。你钱的嘛，你喏，你咱用对，你用安对，因为搞不啊，干在这里是有阿弟。啊，钱卡业绩的是吧？叫那表现了的，路路人家用得奖的钱嘛，咱路来的所以喏，苦钱嘛咱用嘞心里味。喏，哎啦，所以伢一点都不多累没，哎呀，钱银行那不得了，多钱，多钱呢？多，喏，俺们那种老婆啊，业绩来吃骗你的，要不你老婆啊，所以拿业绩落案的来吃骗的，要不俺有几年呢，比爸妈骗的，喏，过着来用的呀，所以第一代没过着来用骗的，比如，喏，俺看俺那啥用的那笔，喏，这三样能干的也，能干也他妈的，这三样能干的文具的小队不老那种，没弄老不。第二点呢，喏，咱有的苦业应该也得想一做啊。国内干啥的个，上校不一样没？国内干啥的个，掏干部不一样没？国内干啥的耶？喏，人家讲嘛，一地亩的掏干部不一样没？他老婆在做嘞，
Jadi lobo lode suaga, no? Lobo tu, no? Ayo, aku kau bu ya masuk ya orang lobo mah mana ni? Aku kau bu orang ke ya? Aku nak kau ke? Kau bu me? Kenya ni ne? No, biru apa semua kenya aku biru, kenya aku kau mah? Biar jono ni, jono dia biru mah, hula? Kenya aku biar ni kena biar biru me? Pasang biru biru me ni, hula? Tukuk kau lobo ya mah, wah wah, hula mula? No, tukuk kau lobo ya me? Malah biru ni aku pasang ni lulu lulu biar bahasa biar ni mesti dulu mesti rom, kilo mula ni. Biar dah yang dulu. เนาะตะคู่คู่တော့ကိုအကျိုးရှိအောင်လုပ်ပေးရမယ်လေအကျိုးရှိမှလည်းပဲလုပ်ပေးလို့ဒီရှိမှာပေါ့ဟုတ်ပါလားเนาะခင်ဗျားနေတဲ့ဒီလောက်ရတစ်ခုလောက်တဲ့ခါမှာခင်ဗျားလည်းအကျိုးပါမယ်เนาะတိုင်းပြည်အတွက်လည်းအကျိုးပါပဲခင်ဗျားအမေနဲ့ပျော်ပျော်ရှင်နဲ့လုပ်ပေးမှာပေါ့ဒီသဘောလေအဲ့ဒါကြောင့်မို့သူတို့เนี่ยဒီလိုအိုင်ဒီယာရှိဖို့လိုတယ်ဆိုတာပြောနေတာအဲ့တော့ခုနပြောလို့ပါလေခုနဒီလိုခ
passport ni, no? Somaliland passport ni, Turkey Cyprus passport ni. Eh ini semua ni, ular orang ni mah bila mahu, dah macam, lobi oyal de, lobi ni ada seirah sih, lobi oyal de, lobi ni seirah macam sih, no? Giu macam tu, no? Lomah lomah mahu, no? Dah aku jenop biar ni lah. Eh, nak kuat aku jenop biar jenop apa tu, no? Di, no? Sama tu, tenai de, dia di sama lo. Ye bo so wo ya tin na le sang ba bo no da o jano phat pyan le a jano yo da ye da mo no ye le lu bo ni credit ka lo yo da ye bo so win mo no eh ye bo so win mo ton lan ye phwa ya ton lan ye poun san phwa si mu chi ya me no phya chi me ouli ke mya so 78 ba ga da ye bo so win ye pe le sa eh yu ji ma taw won khan da de a lou ko thi yaw saw chou da lou ni le bon ji ya let ta phet sa daw ma chi lu chou da ye bo aw da ye lai da ma ne ya twei lai de a la an yu ji ye pyatana be เอ็นยูจีอามาลาเซียนาชินเนี่ยสุภาพเพียงบุกเซิงฮอดาตัวเราอาเซียมาสุภาพเพียงบาดเจ็บจีนยาเลยแต่มันการเนี่ยเสียงเสียงของมุมันการเนี่ยผิวว่าเราสู้ในเนี่ยเขาเดาลงว่ามันการเนี่ยบาดเจ็บเนี่ยส่วนเนาะที่ไม่เอาเนี่ยอาคารบัวเอ็นยูจีอาสุภาพเพียงจีนยาละแต่มันการเนี่ยเสียงของมุมเชิดเลยเนาะเสียไปสามพันกันเลยเว้ยสุภาพเพียงจีนเนี่ยเสียชนะชีเลยแล้วเราเอ็นยูจีสามสามยังพบว่าจีนมาสู้ยังเนาะจันทร์เราบ่าวเว้ยปีนี้ปีบ่าวมาชีเลยป
ตัวเราเสียมาสู้ว่าพี่บ้านเราเจียร์เลยแต่มาการเนี่ยเสียงเขาเสียงเขาไม่มาการเนี่ยดูว่าเราสู้ไหนเนี่ยแต่เมื่อเอ็นยูจีอาตัวเราตัวเราเนี่ยพ่อเราตัวมาทำเนี่ยเนี่ยเด็กก็สู้ว่าอย่างสามล้านก็รอเขาได้เสียยี่วันเนี่ยเราพี่ว่าได้ไหมเอ็นยูจีอาไม่ได้อะไรอาณาชีวตัวเราเนี่ยพ่อเอซีปีตาเอาตัวเราเนี่ยพ่อพ่อเอซีบุตรเนี่ยไอ้ตัวเราไม่เข้าใจสู้เดินสู้ว่าลูกชิ้นเนี่ยเนาะปู่เนี่ยเนี่ยปู่แม่ลูกเนี
lapai. Tolong ayah buat mak pinjai ayah muni tanah, jam ayah muni tanah, luka ayah muni tanah, luka ayah muni tanah, muda ayah muni tanah, lalu semua muni tanah. Eh lai bahagia kuam lu aku. Pinjai ayah muni tanah lo, jangan orang tua jumpa ayah lo. Cikah pinjai ayah lo, no, tiaw dina lo tiaw deh, bayar lo. Online ni sesi ni lo, lama ni. Cikah pinjai lo, bapa hulu ayah lo, lo lalu dia ha, nenek bapa si mina ni kalah, siapa kau si kalah, no. Tengah mah, di sekarang si jauh ni, mesti pernah buat pinjai ni sesi ni belum amlo, no. ลูกนายเนี่ยจะน้องไอวีไอวีเอ็นวีเอ็นรู้อะไรลูกเด็กลูกดาวเลยดูว่ากูรู้กันแล้ววันกันอะไรเลยไอ้ไรอย่าเจ้าหน้าที่เลยเนาะจะมาไอ้วันนี้ถ้าลูกแกได้วันนี้ถ้านะลูกคนยังวันนี้ถ้านะมีเด็กมีอะวันนี้ถ้านะลูกว่าวันนี้ถ้านะไอ้ไรบาดคุ้มมาไม่รู้อ่ะบุเนาะไอ้ลูกเด็กลูกเสียลูกเด็กแม่แม่ยามไม่ใช่บุเป็นใช่ไหมเลยแต่แกสัวมาไม่เข้าด่าพาลูกหันสามวิ่งลงเวกงดูบ้านพี่เอาให้หันทุกสิ่งอย่างอะไรตอนนั้นเนี่ย
lo pi gong yo. Go wo yi ta na ne ma sai ne si ri de ma win bi ma si ma sai a chao na de pi gong ne. Ta pha ma de ge lo at ni de dollar ye lou ni go lo wa mae a pai ma lou mae tu ma shi do ma dai ma ni pi gong ne. Ai lo gwa ja gong ne ma lo de nia lu ma shi ma lo de nia lu a pi. Dollar ye a lou ma ma lo at de khong sin ni a myai khwae ni sia ma lo wu. Lo at de khong sin ao ma in a a pi shi ni bu lo de. Dollar ye a phwae si ni ne so yin si ye bu ha cha ma pho. Len ne ya yi saung ya pho.ကိုင်းစားတွေနဲ့ဆက်သွဲဆက်ချမ်းဖို့နိုင်ငံတကာနဲ့ဆက်သွဲလော်ဘီလုပ်ဖို့အလွန်ဝေကောက်ခံဖို့အဲ့ဒါတော့ပဲလို့တယ်ချစ်ချစ်လေးလေးနဲ့ရှိသမျှလူအလုံးအဲ့ဒီမှာဝိုင်းကြရင်လုံအားလည်းမပြုံးသေးဘူးငွေလည်းမပြုံးသေးဘူးအခုတော့အန်ယူဂျီကတတ်တားလေးတဲ့ဘိုးချောက်တဲ့ဖြစ်နေတယ်အလွန်ဝေကလည်းပေးသမျှလောက်နဲ့အရေးမကြီးတဲ့နေရာလည်းမရောက်ဖြစ်နေတယ်ပေးသမျှလည်းမလောက်အရေးကြီးတဲ
สู้ว่าไม่โง่นักฮามะตั้มมาดอบเนาะตัดดอบเลยไอ้เรื่องตัวนี้ว่าตัวเองขอเลยไอ้ที่ตัวเองก็มาดอตอนนั้นเองเขาเนี่ยกูจะชาร์จเทียบอย่างเงี้ยลุงเอ๋มาเนี่ยสู้ว่าสีเหลืองเนี่ยเว้ยมาเนี่ยสู้ว่าในเนี่ยจะเส้นตัวไม่ปนน้ำเพี้ยเลยไอ้ที่สู้ว่าก็แบบลุงเอ๋กิจการเรื่องเนี่ยกิจการเรื่องสีกิจการเรื่องกองสีมันข้างเว้ยเลยแต่แกได้เรื่องรู้เรื่องเลเวนต์เฉยๆเนี่ยสาวมีอะไร แต่แกได้เรื่องรู้เลยแต่แกแต่ส่วนเนี่ยเรื่องรู้เลยอ่ะเอาการเนี่ยไม่น่าขนาดเลยยังไงแต่ข้ามาเลยเส้นอะไรบุบอ่ะคู่เลยใจมันนี่เรื่องรู้เลยอ่ะเส้นไม่ไปจนจะเอาหมดเลยเนี่ยมาเยาว์เนี่ยถ้าเรื่องมันสี่ยอดเนี่ยพี่แม่จะคู่เว้ยแต่แกได้เนี่ยเรื่องอายุจีเลี้ยวคำปีเรียดีมาในงานยี่สิบนาทีสี่ยี่สิบนาทีลงเราไม่ชิวช่วยได้ด้วยนั่นนั่งกันเจ้าย่าพ่อได้มาเนาะในงานยี่สิบแกอาเขาเนี่ยเขาทำนี่ชิดเลยอามาเนี่
ตัวนี้เลยกูยิ้มมันก็กูเรื่องการเราไม่เสียมาเราไม่อีเดียนเราไม่รู้ว่าตัวนี้ไงยิ่งจะทำว่าอย่างเต็มมากกว่าละแต่ตัวนี้สวัสดีเนี่ยบิดาเลยดีแล้วตัวนี้เช่นเช่นตัวนี้สวัสดีสุดเลยเสียใจเลยจากกางงูมันเราเบลเวมเลยเรื่องนี้ยงไม่มีอะไรเป็นเรื่องอะไรตัวนี้จะคุ้มหรอเนาะเรื่องนี้ยงไม่มีอะไรเป็นเรื่องอะไรตัวนี้จะคุ้มหรอกูปูว่าอะไรเนาะไม่อยากจะมาบอกไอ้ตัวลูดีกูจ้าดอกอายุยี่สิบตัวแล้วเขาทำมาคุ้มหรอเว้
ไอ้ที่พ่อเรียกเจ้าก็ว่ามันดีอ่ะมันรู้ด้านยังมั้งแต่มันรู้อเมริกาสู้อ่ะตียาละก็รู้อเมริกาสู้เนี่ยตัวมาอีตาเรามีมาแบบเพี้ยนเลยยามาไหนไงมาอเมริกาสู้มาแบบโชกงตัวลงโชกงตัวลงเพี้ยนเลยรอแค่เดี๋ยวไอ้เราตอนไหนมาอเมริกาสู้ว่าอันอเมริกาเนี่ยยอดจีบอยู่ล่าสุดสู้ด้านยาไปไหมแต่แกรู้ดีเลยเนี่ยเดี๋ยวรู้เราไม่ยาละว่าเจ้าตัวน่ะรู้ได้กูอเมริกาสู้ว่าตอนนั้นพี่ยังรู้ยาละ แล้วที่มาเด็กๆนั้นรู้เรื่องวิบลาวมีอะไรตอนนั้นพี่รู้ไม่เลยสักเอาสามสิบยี่ยามเลยที่เราปูสุราสุดว่าตอนนั้นพ่อเรียนมีอยู่ไอ้ที่รู้เรื่องแต่เชิงอารมณ์เป็นอาการเรียนมาล่าสุดในน้องท่าเช่นเสียดามีอยู่ในอายุยี่เดือนมาสี่เดือนไอ้ท่าตอนนั้นพ่อเรียนปงจามาพ่อรู้ตอนนั้นเสียดามีสี่เดือนเจ้าตัวหน้าไปสุว่าพ่อเรียนนี่รู้อารมณ์กูกูเอาสวยตัวยืนนี่เลยเจ้าตัวหน้าไปตอนนั้นพ่อเรียนเสียดามาสี่ตัวหัวเรื่องอารมณ์เนี่ยดู
ก็อันนี้ผมบอกนะรู้ว่าเช่นสุภาพพี่มาสุภาพพี่แม่องค์นี่แกสุภาพมันเด่นนี่แหละงานรู้ว่าเช่นมาพี่อาพี่มาสุภาพพี่อาพี่แม่องค์นี่แกสุภาพมันเด่นนี่แหละไม่รู้ว่าทำไมงานรู้สุภาพพี่ไม่รู้เช่นมุ่งไปแบบสิ่งต่างๆยังไม่เข้าในตอนนั้นอยู่ที่ใครดีไหมอารมณ์ดันดูยิ่งรู้เยอะกว่าเรื่องสุภาพน่าเลยบุรุษเลยตอนนั้นยังพูดสิว่าตอนนั้นยังพูดสิเนี่ยตัวผมพูดสิอะไรนี่ตอนนั้นเนี่ยตอนนั้นงานใจยังยิ่งไปพี่อะไร ไหนเราจีรุ่งมาพี่นี่ตาเนี่ยตัวนี้สั่งจีนเปล่าโคตรเป็นปีกับพี่กันเลยเอ็มเอ็ดยานี่รู้ท่าเนี่ยแต่เด็กชิ้นยี่ปอนเนี่ยเนี่ยปีวันเนาะเนาะขึ้นหรอไอ้เนาะน้องเชื่อกันว่าเลยเยาว์เสียไปสิกาดีกับพี่เด็กเสียบยี่ปอนผมยังมีนะเนี่ยฮะตอนนั้นอยู่น้องเชื่อปีเมียอยากไปพี่เด็กแล้วเด็กเนาะตอนนั้นเชื่อในหัวพี่นี่ละเนาะตอนนั้นมาเยอะดีกว่าส่วนสัวนี่เนี่ยชิ้นเนี่ยอุจจาอุจจาเมื่อสัวชิ้นเนี่ยตัวเราลูร่
ไม่ดีเลยเนาะในงานมิวระสัวเนาะแต่ทีมบุรีเสียมันเลยออสเตรเลียในงานมาเสียวิสงวยพี่เราตัวนี้เลยดูเตรียมมาไม่ใช่เนาะเสียด้าสัวเสียวิสงตัวเนาะแต่เทมาเลยเสียวิสงวยเลยเนาะอันนี้มาเลยปล่อยไปเสียวิสงวยยาละดิเสียด้าเสียวิสงวยตัวเราไม่ใช่เนาะออสเตรเลียเสียบุรีไปเสียวิสงวยยาละดิแต่ข้ามาไม่ได้บุตัวแต่เทียดูยูนิเซียมาได้วยเลยเนาะดาวลงมากว่าชาบุชีเลยเนาะ วันยี่ล่าเนี่ยไอ้วันยี่เนี่ยล่าโลวันยี่ก็วายมีอะไรเอาชีอะไรท่องนั้นไม่ใช่วันยี่เลยดูอะไรดิอากงเราวันยี่เลยแล้วเป็นเพื่อไปเป้าเราอย่างเลยเนาะเราอยู่ในตัวเนี่ยวันยี่อะไรไม่เป็นไปเป้าเราอย่างเลยดีวันยี่มาดีวันยี่ก็ปูวิโรเนาะไอ้ยี่ป้ายาอยากเดินทางไม่ตู้เราตู้เราเนี่ยเนาะก็เลยน่าเราได้รู้ว่าตู้เราตู้เราได้วันยี่ได้ตู้เราตู้เราได้ก็เราตู้เราทำเนี่ยสี่การได้ก็ตัวนี้ได้ตัวเราชี้เนี่ย เนาะบ่มาอีบ้าสัวเจ้าทูตัวเนี่ยวันนี้เราเอาชีอะไรด่าเยอะเลยมั่วเลยเนาะดีโลหามก็คืออาบ้าสัวเลยไม่ชิวเนาะดีโมกิสัวอาบ้าสัวไม่ชิวอาบ้าอุยมัวสัวไม่ชิวอาบ้าไม่เอาอะไรสัวเลยไม่ชิวอาบ้าไม่เอาอะไรไม่ชิวตัวรู้อาบ้าอีมัวสัวเลยไม่ชิวอากงรู้อาดูเย่บ่อีมัวสัวไม่ชิวอาบ้าอีมัวไม่เข้าเอาเนาะเย่บ่อีมัวอันนี้เลยไม่ชิวอาบ้าอีมัวนี่เลยไม่ชิวเอาถ้าไม่ได้ตอนไหนมาเยี่ยจีเลยเช็ดเลยเนาะ
ချက်တည်တယ်နောက်တစ်ချက်ကလည်းပါလဲဆိုတော့
当然也嘛，乌鸡乌鸟么，乌老外操心，那不富足啊，是啊没，干嘛不富足啊？棉麻不富足啊？干嘛也不富足啊？人家也三年没跑不路嘞，喏，三年没跑嘛的零，啊，多一个压了没？啊，多一个压嘛，希望看会不搞了没？过年的时候，这边迎接的啊，这边啦，过再给你个飞马到达，都拍干干也看嘛呗的。到了到来的苦，乌鸟没看嘛的，干嘛不富足啊？你棉一起不路嘞？我那表嘞，就那表嘞，你就打起塞不拉巴斯波罗。一百八十多路，索马里两八十多路，多少人啊？我们那家龙家母也来，我们没有呀，喏。六年了，那不 ，NAD 的不是的，人家也是包的呀，有到他们哦。那么人家也有公一路的，说，可把那三年，那不很多来西亚没？俺们不很多来西嘛？不是我交心没出现，嘛，美利坚嘛，西的公一呢，多少家标的没有路，挪威公一呢，这家标的看嘛，各标的这家啊，所以，俺们等，都说雷扎那边这家没有票。就说雷扎马那边，就说啊，工人们，我听一般工人们，哪来么的业绩来吃皮的？他要么喽，喏，个把钱的留嘞，低保留嘞，人马钱的低保留，他买钱的低保留，人家人的低保留嘞，他低保留嘞，看嘛着，他拍拍的，我咋那样都没要乌，喏，他妈路一马的哪里嘞？说那东西，外包外寄，比如不糊涂啊，下路嘞没要乌，这个不糊涂啊，就雷拉不留嘞，不就往上路搞上牛的，他妈人家嘛。这里要搞上完人啦，所以喏，大家我来说咯，喏，你啥阿咪阿姨拍这里，我那表的叫做棉麻人，或者你也叫做表开的棉麻人啊，喏，得谁的喏，棉麻人啊，得谁的呢？把这路啊，表挖这里，喏，哎，人家喏得谁嘛胡啊？阿么干阿这边烧呢？喏，他包的细的嘞，喏，棉麻人啊，喏得谁个？原来也没压根嘛，原来压根你嘛偷开的棉麻人啊，喏得谁？哎嘛，前头东岸呢，喏，阿这边叫做表开的，喏，哎，前头东岸呢，表开的。哎，前头总讲呢，这边就喏标开的路喏。你前头总讲呢，喏，这边他出来压卡啥，人家那个喏就是前头总讲嘛，喏，见他在压户的，困住你那看不啊，对吧？然后突然喏，人呢，喏，什么一压东部，然后突然喏，这人就会把木标的，然后比如你他妈现在你那在啥吧的，阿龙年年年年的压的哈木的皮啊，那是西龙木系的，然后去看他的，喏。你明白？你老有明白那个咯？啊，明白那个咯？这是，喏，哎老嘛，你为了他嘛叫做把药挖来输赢？哎，你前天那个没他来的，前天那个话，不知道把个国家队的培养嘛系列，北边亚边嘛系列，前天的那个，比如嘛退休嘛接他来的是话是谁在熬嘛？比如嘛阿鲁多嘛来的嘛，这个要来的嘛就来的阿鲁多嘛的，喏，阿鲁多嘛有一个嘛节目比大不哩？但你为啊通过控制嘛，留给了哈，第二嘛别人没得快乐到，那他是。去破地用不用？哦，乌龟嘛嘞，地里面不会收啦，都挖来让挖到里，那边给他塞在塞布的奥特曼上面，塞布就被奥特曼上面下面，接呢，喏，前面那个，哎喽，立马进来人家被塞在奥嘛，牛把他在那面到了都，不打把他被喏，国家队的下面去了，这前两年的呢，下午你皮包都到开这边，他牛的话的，他干嘛不护住他，干嘛不护住他哦，喏，西部路的是吧？我们那一级道别忘了，喏，要不。过年嘞，大妈路要爬，表表表在南皮湖，大妹，说话你嘞压地妹，说话文静你嘞压地妹，人家那个嘞山上妹，所以，喏，过阿婆也是呢，把这个定给到那个哪啥，阿么那这边唱的，阿么那野鸡嘞，你说野鸡话嘞，可怕不糊涂啊，爸妈不糊涂啊的，人家这个不糊涂的，西部路嘞，好，我那叫那表起来，人家我两妈给啥买的，都路呗的，喏，可怕吗？说话你嘞惊讶啥的，走着。不然的话，我们不可怕人家的，你妈妈比我来呗。比如人家都六秒多，嗯，这个两个谁拿起起呢？不如你呢？大官不背来说啦，我就拿你那样弄，但五万就拿表达撇的。要不你也请阿妈当业绩的先撇的，哎，有几八万喏？当然六秒喏，当然也不是的，当然六秒说话的说的，嘛一看说话都给人家说话都那样。说话路接伢的，可把立马丢了丢了呢！打那又在上路，过年呢，喏，得三样人家五两百多，喏，得三样套看钱多，他有的萝卜萝的，这个六千二百，喏，第啊破也是的，第说话的，可把立马丢了的，不比多在那嘛些的，喏，哎，有几的呢？第八样棉麻人家哪里有？人家五两百的，喏，人家那比较套看钱，套别人那边，哎，有几的，喏。可把那压力嘛，不比现在再难了。喏，可把我们那嘛现在爸妈轮流的呀，来外面讨干部的背了嘛，晓得？要么你先嘛，业绩来吃干，那过去的，比你嘛这个人带外围的到那一块的哦，体力要过年背不落的，
当然，阿婆是比那啥也地步路的，阿说阿爸话嘛比阿我路的，喏，阿爸做的是龙门媳妇，爷婆做的是啥？是龙门媳妇，阿爸姨母做阿门媳妇，爷婆姨母做阿门媳妇，那阿们那业绩在这边，那当然也嘛业绩在这边嘞，套路呗，喏，比爸爸现在他妈能干哪里股嘞呗？比如阿弟哥，喏，苏丹边的他妈能干哪里也一地步做的呗？大王细说啊，喏，谁在那细说呢？套股比不路的，挨打讲路。ยามาเนี่ยงานกูแล้วมันเนี่ยเนาะที่ยามาเนี่ยงานรับผิดชอบเท่ากันเจ็ดดีกูกระบะเยอะมาชีเลยแต่ยุ่ยเดี๋ยวความกูจะเลยยุ่งเลยอ่ะอ่ะทุกโอซาเป็นลูกการบีบด้วยเนาะจะน้องอาจารย์บีเนี่ยนี่กงชัวร์เลยเจ้าดูว่าใช่ไหม